စူကင်းလန်းဘော်ကရွှေအိမ်ဆန်ဒါဒီလိုတရုတ်ပြောများအဖြစ်နှစ်သုံးနှစ်ခန့်လောက်ကင်ပါကတရုတ်ယွန်ငွေနှစ်သိန်းမြန်မာငွေသိန်း1200ရရှိနေကြပါတယ်တရုတ်မျိုးသားတချို့ဟာတရားဝင်ပုံစံနဲ့ရွာသူကြီးကိုအတိပေးကမင်္ဂလာပွဲကျင်းပပြီးကလေးတွေရတဲ့အထိပေါင်းသင်းနေထိုင်ခဲ့ပေမဲ့ရွှေတူးဖော်ရေးလုပ်ငန်းပြီးသွားရင်တော့အမျိုးသမီးနဲ့ကလေးတွေကိုတရုတ်နိုင်ငံကိုခေါ်မသွားဘဲထားခဲ့ကြတဲ့ဖြစ်စဉ်တွေလည်းရှိခဲ့ပါတယ်ဒီမှာကလာဟုနာမည်နဲ့တရုတ်ကလေးတွေအများကြီးပဲဟိုရောက်သွားတော့တလက်နှစ်လာတော့ပိုက်ဆံဖို့တွေနောက်ပိုင်းကျတော့ဆက်အတွေ့မလုပ်တော့ဘူးဒီကမျိုးသမီးတွေကမသွားတတ်တော့ဘူးလေရောင်းစားခံရမှာစိုးလို့လိုက်မသွားကြတာလည်းရှိတယ်ဒီမှာလာဟုမျိုးသားတွေနဲ့ပြန်ယူလို့ရသေးတယ်ဆိုပြီးနှစ်သိမ့်နေကြရတယ်ဒုက္ခမြစ်ဖျားစတင်ရာပြီးခဲ့တဲ့2021ခုနှစ်စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းမှာတော့မြန်မာနိုင်ငံရဲ့အခြေအနေဟာတရားဥပဒေစိုးမိုးရေးနဲ့လူမှုစီးပွားရေးကဏ္ဍတွေမှာတိတိတာတာနှိမ့်ချဆိုးရွားခဲ့ပါတယ်။ဒါအပြင်ကမ္ဘာမှာလူလုံးမှုရေးစေဝါဖြစ်တဲ့မဲဖယ်တမင်းထုတ်လုပ်တဲ့အဓိကနိုင်ငံဖြစ်လာသလိုဘိန်းစိုက်ပျိုးမှုဒုတိယအများဆုံးနိုင်ငံအဖြစ်နိုင်ငံတကာလည်းမှာထုတ်ဖော်ခံထားရပါတယ်။မြန်မာနိုင်ငံဟာအာရှ46နိုင်ငံထဲမှာရာဇဝတ်မှုအထူးပေါဆုံးနဲ့လူကုန်ကူးမှုအများဆုံးနိုင်ငံဆိုတဲ့စုတစိတ်တွေကိုပါပူးတွဲရရှိထားတာကြောင့်ဒီအချက်တွေဟာစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းအဖက်ဖက်ကနေပျက်စီးယိုယွင်းလာတာကိုသက်သေခံနေပါတယ်။